အခုမလာလို့ကအခုစီးပွားရေးပိတ်ဆို့မှုတွေဆိုတော့အသေးအသန့်ဖြစ်နေပြီเนาะအပဲတောင်သူတို့ဒီရေးလဲလဲရေးလဲလဲရေးလဲလဲကိုသူတို့ဒုက္ခတွေရောက်နေပြီပတ်စံမရှိပဲစစ်တိုက်လို့မရဘူးသူတို့တော်တော်ကိုဘေးကျန်နေကြဖြစ်နေပြီเนาะမြေပြင်မှာလဲသူ့ရဲ့စစ်ခွေးနေ့စဉ်တင်နေတယ်အရာတွေကိုကြွေးဖို့လဲသူ့မှာပတ်စံမရှိတော့ဘူးလက်လက်ဝဲစီရလည်းပတ်စံမရှိဘူးဒီကောင်ဘလို့လို့အသက်ဆက်လာเนาะအခြေအနေကအကုန်လုံးကကိုယ့်ဘက်မှာဒီနေ့နေ့လဲအတွင်းကုန်ထုတ်ကုန်စီးပွားရေးသမားတွေအကုန်ခေါ်ပြီးဒေါ်လာတွေဓားများတိုက်တယ်တဲ့မအားလာမှာဒေါ်လာခံသွားတာတဲ့ပြည်သူတွေအတွက်အောင်ပွဲပဲတဲ့ဟုတ်တယ်ဗျနော်ဒါတွေဖြစ်လာမယ်ဆိုတော့ကျွန်တော်တို့ကမြင်ထားခဲ့တယ်လीเนาะဒေါ်လာမရှိရင်သူပတ်စံမရှိဘူးစစ်တိုက်လို့မရဘူးအဲ့တော့လုပ်ငန်းရှင်တွေရှိရသူဒေါ်လာဓားများတိုက်တော့ဘယ်လောက်ကြာရှည်ရမှာလဲအဲ့လုပ်ငန်းရှင်တွေကဒေါ်လာထုတ်တဲ့စက်ရုံကြီးတွေပိုင်နေလို့လားနောက်တစ်ခါကျတော့မြန်မာပြည်ကိုစီးပွားရေးပိတ်ဆို့မှုလုပ်တယ်ဆိုတော့အနေနဲ့အများတော့ပြည်သူ့ငါလုပ်ငန်းရှင်တွေလည်းထိတာပဲထိတာပဲလောစရာတော့လုပ်ငန်းရှင်ပြည်သူ့ငါဟိုပြည်သူ့ဘက်ကလုပ်ငန်းရှင်တွေကလည်းသူတို့ကိုထိမယ်ဆိုတာလည်းသိတယ်ဒါပေမဲ့လူလူလာလာပဲအေးစစ်စစ်ပဲဘာကြောင့်လဲဆိုတော့ဒီစစ်အာဏာရှင်စနစ်မြန်မာပြည်မှာမရှိမှနော်ကျွန်တော်တို့ကလွတ်လပ်စွာစီးပွားရေးလှုပ်ဆောင်ခွင့်တော့ဒီမိုကရေစီလူ့ခွင့်ရေးကိုလုံးရမှာကိုနော်ပြည်သူတွေကလည်းဝိုင်းကောက်လို့ရမှာပေါ့နော်ဆန်ရှင်ဆိုတာကတော့ကျွန်တော်တို့ဟိုနိုင်ငံတကာရဲ့အရေးယူမှုကိုကျွန်တော်တို့ပြောတာပါဗျနော်ဥပမာဆိုလို့ရှိရင်ဗျာဘာပဲဖြစ်ဖြစ်အခုဆိုလို့ရှိရင်ဟို MOG ကိုနော်ဆန်ရှင်လုပ်ဖို့ဟာဒီကမ်ပိန်းတွေလုပ်နေတယ်ကျွန်တော်တို့ရှိတယ်နော် Doodle တို့ဘာတို့ Telinor တို့ဆိုတာဒါဆန်ရှင်တွေကိုကြောက်လို့ကိုထွက်ကုန်တာမြန်မာပြည်မှာရှိသမျှလက်ရှိရှိနေတဲ့မထွက်သေးတဲ့ရင်းနှီးမြှုပ်နှံမှုတွေကအပြင်ကိုပြန်ထွက်သွားလိမ့်မယ်။ဘာကြောင့်လဲဆိုတော့ဒီနိုင်ငံပေါ်ကိုစီးပွားရေးပိတ်ဆို့မှုဆိုတဲ့ sanction လောက်လာပြီဆိုလို့ရှိရင်ဘယ်သူမှမหนีဘူး။ထွက်မှာ။ထွက်ပြီဆိုလို့ရှိရင်သူတို့နဲ့တူငွေကြေးပါထွက်သွားအောင်။နော်ထွက်သွားအောင်။အဲ့လိုမျိုးထွက်သွားတဲ့အခါကျဘာဖြစ်လဲ။ပြည်သူတွေအလုံးလက်မဲ့တွေဖြစ်မယ်။နော်စီးပွားရေးလက်မဲ့တွေဖြစ်မယ်။နေရထားတွေပူကျက်မယ်။ဒါတွေအားလုံးရဲ့လက်သေးတရားခံသည်မအားလားဖြစ်တယ်။မအားလာတာအာနာမယွင်မအားလာတာအာနာမယွင်ကျွန်တော်တို့မြန်မာပြည်ကဒီအချိန်မှာเนาะတော်တော်လေးကိုရှစ်ကိုဆက်ရောက်နေပြီเนาะစိတ်ကိုဆက်ရောက်နေပြီအခုကမအားလာလို့လည်းမြန်မာပြည်ကတော်တော်နဲ့ဟိုဥစားနလန်ပြန်မထူနိုင်တဲ့အနေအထားအထိကိုရှိတယ်သို့သောဒါကကမ္ဘာဘန်တို့ဘာလို့ပြင်ဆင်ရှင်တွေကမှန်းတာပါတကယ်ပြောကြကြီးဆိုလို့ရှိရင်ကျွန်တော်မြန်မာပြည်သူတွေကိုကျွန်တော်ယုံတယ်အခုလောလောဆယ်ဘယ်နိုင်ငံမှာဘာမှမပြီးတဲ့အနေအထားမှာတော့မာเนาะဤအဝရီတိုင်းပုဂ္ဂလိမှာလဲစပါးတင်နှစ်ပေါင်းခူးသွားတယ်တဲ့ဘန်နဘန်ကိုဆန်ရှင်လုပ်တဲ့ကသူတို့တော်တော်ထိရနောက်ဆက်ထိမှာ MOGE ကိုဆန်ရှင်လုပ်ဖို့ကိစ္စတွေလीเนาะဒါတွေဆက်ပြီးတော့ကျွန်တော်တို့ push လုပ်ရမယ်လုပ်ရမယ်ဆိုတော့ကျွန်တော်တို့ကလုပ်လို့ရတာနိုင်ငံတကာအစိုးရတွေကို pressure ပေးတာမြမအရေးကိုပို့ပြီးတော့နိုင်ငံတကာမီဒီယာတွေရောနိုင်ငံတကာအစိုးရတွေကိုအာရုံစိုက်အောင်လူတိုင်းလူတိုင်းကကိုယ့်ဘက်ကလုပ်လို့ရတာလုပ်ရမှာပေါ့เนาะတို့ဘန်တွေမှာတဲ့နော်အတင်းငွေအားကြဖို့တရင်မြင်မိတယ်တဲ့လောက်မှာပေါ့အဓိကဘန်ဆိုတာကလေဟိုလူလေသားသမီးပြသလားသူများပတ်စံကိုသူကယူသုံးတာအဲ့ဒါဘန်ပဲတကယ်တကယ်ကြတော့လေနော်အဲ့ဒါဘန်ပဲသူများပတ်စံနဲ့တရေးလောက်တာပေါ့ဗျာနော်သူကအဲ့လိုမျိုးလောက်မှာပေါ့ပတ်စံလူနေတာဟုတ်ဒါပေမဲ့စစ်တိုက်ဆိုတော့ပတ်စံကုန်တယ်လေကျွန်တော်တို့ဘက်ကဒီလန်ပေါင်းစုံနဲ့ပတ်စံကိုရအောင်ရှာပြီးတော့နော်ဘလို့လို့ဝင်ဘလို့ရအောင်လုပ်မယ်အဘလူနီးနေနဲ့လုံမယ်ဟာပြည်သူတွေကဘလူပါမယ်ငါတို့ကတော့ဘလူလုံမယ်ဆိုပြီးကြိုးစားတဲ့အချိန်မှာစစ်ကောင်စီဆက်မှာအဲ့ဒါတခုမှမရှိဘူးအဲ့ဒါအများကြီးကွာတယ်နော်စစ်ကောင်စီဘက်ကပြုံးတိမှုပျက်စီးမှုပျောက်ဆုံးမှုနော်ပျောက်ပျောက်ပြုံးမှုဒါပဲရှိတာအဲ့တော့နန်သစီနဲ့အီးပဲစီနဲ့ရေပဲကွာတယ်ကျွန်တော်နဲ့သူတို့နဲ့အများကြီးကွာတယ်အဲ့တော့ကျွန်တော်တို့ဘက်ကတရရေအဖို့တက်တဲ့အချိန်မှာသူတို့ကနော်တလိမ့်လိမ့်နဲ့အောက်ကိုဆင်းလာဒါမျိုးပြနော်ဆိုတော့ခုနစကားကိုကျွန်တော်ပြန်ဆက်လို့ရှိရင်ခုနက MOG လို့ဟာမျိုးတွေเนาะနောက်တစ်ခါကျတော့မြမအရေးကိုပို့ပြီးတော့ပြည်သူတွေအဲနိုင်ငံတကာပြည်သူတွေရောနိုင်ငံတကာအစိုးရတွေရောမီဒီယာတွေရောအာရုံစိုက်လာအောင်လို့ပြည်သူအရောက်ချင်းစီတိုင်းကကိုလှုပ်လို့ရတဲ့နေရာကနေလှုပ်လို့ရတယ်လူတယောက်ချင်းစီတိုင်းမှာလှုပ်နိုင်စွမ်းရှိတယ်လှုပ်ခွင့်ရှိတယ်အဲ့တော့ကျွန်တော်ဆိုလဲကျွန်တော်ရဲ့အခွင့်အရေးဖြစ်တယ်เนาะလှုပ်နိုင်ခွင့်လှုပ်နိုင်စွမ်းတွေကိုကျွန်တော်အပြည့်အဝသုံးချပြီးတော့အရေးတော်ပုံတက်သားတယောက်အနေနဲ့ကျွန်တော်အတက်နိုင်ဆုံး live တက်တယ်ပြည်သူတွေနဲ့ကျွန်တော်ဆက်သွယ်တဲ့သတင်းစကားပြီးတယ်ပြည်သူတွေရှေ့ကသတင်းအသံကိုနားထောင်တဲ့စကားပြောတယ်လူအယောက်ချင်းစီတိုင်းကတခုခုတော့လုံနိုင်တယ်
အဲ့ဒါကူတော့ကျွန်တော်သတင်းစကားပေးချင်တယ်အဲ့တော့အားလုံးကတော့ပါကြဖို့လိုတယ်ပြန်လမ်းမဲ့ရှိတဲ့နဲ့ပို့เสียမရှိတဲ့နောက်တန်းမှာလဲကောင်းလိုက်တာဆရာကြီးเนาะဟုတ်တယ်အေးကျွန်တော်တို့နောက်ထပ်သတင်းကြားတာလေအခုတို့စစ်ခွေးတွေကိုရှေ့တန်းပို့တယ်လိုင်ဇာဘက်ကလည်းပို့တယ်เนาะဆိုတော့ဘာဖြစ်တယ်လဲဆိုတော့အဲ့ဒါတွေကထုတ်နှုတ်အင်အားတွေအကုန်လုံးစုပေါင်းပြီးတော့ပို့ရတာလို့ကျွန်တော်တို့ကြားတယ်နောက်တန်းတက်တယ်မှာတို့ဦးနာဂျိုးကန်ဂီလာနာဒုက္ခိတတွေအများစုကြံတယ်ကျွန်ရဲ့အောက်ကတပေါက်ကျွန်ဝေရအစ်စ်ပါတဲ့เนาะစစ်ခွေးမယားတွေမိသားစုတွေတို့တွေကတနက်ကြိုင်ပြီးတော့ကင်းဆောက်เนาะကရုတ်ချင်းတူးအဲ့ဒါမျိုးတွေနဲ့ကြံခဲ့တယ်လို့ပြောတယ်မင်းအွန်လိုင်းကလည်းသူ့မှာရှိသမျှစစ်ခွေးတွေအကုန်လုံးကိုပုံအောပြီးတော့အကုန်သုံးပြီးတော့เนาะဦးစာအပိခံခိုင်းနေเนาะအပိခံခိုင်းနေဆိုတော့အဲ့ဒါကိုရင်သူ့မှာလည်းမရှိတော့သူ့ရှိမှာပတ်စံလဲကုန်ပြီနောက်အဲ့ဒီသူ့ရဲ့စစ်ခွေးတွေလည်းဒီတကားသူအကုန်လုံးပုံအောပြီးသုံးလိုက်လို့ကိုရင်သူ့မှာလည်းမရှိတော့ဘူးเนาะငါအဲ့ဒါလေးကိုတော့ကျွန်တော်တင်ပြချင်တယ်ကုန်ပြီသူလည်းကုန်ပြီအဲ့တော့မအားလားလည်းဘယ်လိုဖြစ်တယ်လဲဟုတ်လားမြန်မာပြည်အနှံ့ကိုလှည့်ပြီးတော့လေမဝင်းကအော်ဒါပို့ပြီပါဆိုသူ့ကိုနေရာနဲ့ကဝိုင်းစော်နေကြတာကိုသူ့မှာမအားဘူးเนาะကျွန်တော်မိတ်ဆွေတယောက်ကပြောတဲ့ဟာကိုပြောရမယ်ဆိုလို့ရှိရင်မအားလားချန်ပီယံစီဖြစ်နေပြီဆိုတော့အတိုင်ကျွန်တော်တော့ပြောကြလို့ကြံကြံပပကျွန်တော်မိတ်ဆွေကလည်းစဉ်းစားတက်တယ်ပါဆိုတော့အကုန်လုံးဝိုင်းစော်တော့မအားလားအသနီလန်နေပြီလို့ကျွန်တော်တခါပြောလိုက်တယ်ဆိုတော့အဲ့ဒါနဲ့အဲ့မိတ်ဆွေက comment လာရေးမအားလားချန်ပီယံစီဖြစ်နေပြီမာလာဆိုဝင်ရောနော်စစ်ခွေးတွေအကုန်လုံးချမစီဖြစ်နေကြပြီနော်အဲ့တော့ကျွန်တော်တို့ဘက်ကဒီက viewer နဲ့ပေါ့ဗျာနော် viewer နဲ့ကျွန်တော်တို့ကနေပြီးတော့ဂျုံသွင်းပြီးတော့နော်ကနန်းလက်မလိုပဲအကုန်လုံးစုပြီးတော့ပွားနေတဲ့အချိန်မှာနော်ပွားပြီးတော့ဒီကောင်းလေးကိုနေပြီးတော့မှသူတို့အကုန်လုံးပြုတ်မယ်ပေါ့ဗျာနော်အဲ့လိုမျိုးလုပ်နေကြတာတကယ်တော့ကျွန်တော်မြင်တာကအဲ့လိုမျိုးလေနော်အဲ့လိုမျိုးလုပ်နေကြတာဆိုတော့မာလာကြတော့ตัวลูไมค์วิวหาวต้องเนี่ยป่ะดิกองก็ลิอํามันเนาะตั้นชวยอ่ะดิกองจะปุลีปอเนาะหัวแล้วไม่ผิดปูหญ่องซิหญ่องซิเนี่ยไม่หมุไม่มีอ่ะลิเว้ยสุบิ๊ดเนี่ยไปดาตูโจ้ซวยอ่ะกะมากองลิสุบิ๊ดดาแม้ตั้นชวยเปียอป่วยๆต้วนละตะเนี่ยดิตะป่วยมาแล้วตูอ่ะลงว่าหัดแต่จีก้วยดาเว้ยเปียป่ะลูยยังมาตัวละลูยยังมาตัวละบ่จ่องแล้วสรมาอาละก็ตูรู้จี้ปิ๊ดใส่กู้ยินเลยแกดาโหเนาะစကူးရှင်နေကြတာဒီကောင်ကြောင်ချီကိုအဲ့တော့ဘယ်လိုဖြစ်သွားလဲဆိုတော့အခုတန်းရွှေတို့ခင်ညွန့်တို့ပါအကုန်လုံးမာလာနဲ့တူတူအဝင်းစီငရဲ့သွားကြအောင်ဒီပွဲကပြီးသွားတဲ့အချိန်မှာအကုန်လုံးကိုနောက်ကျောင်းပြန်အရေးကြီးမှာအကုန်အရေးကြီးမှာနော်မာလာကဘိန်းမုံဖြစ်နေပြီဆရာတဲ့အပေါ်မီအောက်မီဖုတ်ခံနေရအဲ့ဒါလည်းမှတ်တာပဲနော်မောင်းသူမဲ့လင်းရင်တွေအကြောင်းပြောပြပေးပါတဲ့ဟုတ်ကဲ့ Federal ဝင်းမှာလိလာလို့ရပါတယ်တဲ့ကျေးဇူးတင်နေပြဒီနေ့ live လေးကစကားပြောရတာပို့ပြီးတော့ရတာရှိတယ်နေရာယူတာပို့ဆိုးတာပြတယ် NUG ကတော်လည်းရေးကိုအာရုံမစိုက်ဘူးနေရာပဲအဓိကယူနေကြတာအဲဘယ်လိုပြောရမလဲပေါ့နော်ဒါသာကျွန်တော် comment ဖတ်တာလောလောဆယ်တော့ကျွန်တော်တို့တော်လည်းရေးကတော့ရှေ့ကိုရောက်တယ်အဲ့လိုရှေ့ကိုရောက်ရင်ရောက်နေတော့ NUG မှာလည်းဝင်ကြီးတွေတူးတူးလာတော့ကျွန်တော်တွေ့အပေါ်စောတော့ဝင်ကြီးပဲဒါမဲ့ညီပြားကောင်းဆောင်နေမဟုတ်ဘူးပြသလားအဲ့ဒါတကူတော့ဂျင်နာဆိုတဲ့စိတ်မကောင်းဆိုတာနဲ့ပဲတွေ့ရတာပဲတကယ်ကိုသက်ကြီးတို့เนาะဘုန်းနဂါတို့မောင်ဆောင်ခတို့ဆိုတာပြည်တော်စုဝင်ကြီးတွေဖြစ်ရမှာလေเนาะကျွန်တော်တို့ငငယ်ရတွေ့ဘူးတဲ့လူငယ်အုပ်စုလို့ဖြစ်တာဘူများတာစုဝေးရဆိုတော့တို့ကငငယ်ချင်းဆက်ရောက်ရှိတယ်တရားဥပမာတပည့်မလို့ချင်အကောလုံးအဖွဲဖွဲလိုက်တယ်လူစရအကောလုံးโอเคအဖွဲအဖွဲနာမည်နာမည်ပေးတော့ဗာလဲဆိုတော့ဘူမြသာစုဝေးရဆရာလောကဘူကြီးပဲအဲ့လိုမျိုးလည်းဖြစ်နေဦးမယ်ငါတို့တော့ဝင်ကြီးလို့ဆိုပြီးတော့ဖြစ်နေဦးဘောရတယ်အကောလုံးကဲမင်းလည်းမကင်ဘူးငါလည်းမကင်ဘူးလူလည်းမကင်ဘူးလာလာလာအကောလုံးတော့လုံးမယ်ဆိုတော့ကိုယ်ချင်းချင်းပဲဝင်ကြီးလုံလိုက်ကြဆိုတော့ပုံစံလိုဖြစ်နေဦးမယ်တော့ဘယ်နိုင်ငံလို့မပြောပါဘူးကျွန်တော်တွေ့ဘူးတဲ့အားတွေကိုပြောတာတကယ်တော့ဖြစ်နေတာတော့ပြည်တော်စုအစ်ဝင်ကြီးတွေဆိုတာမြေကြီးမှာခေါင်းဆောင်တွေရဲ့သူတွေလောက်ပါမှာဗျာသလားနော်နောက်ကျွန်တော်မသိသေးတဲ့မြေပြင်ပေါ်မှာရှိတဲ့ခေါင်းဆောင်တွေရှိပါတယ်နော်ကျွန်တော်တို့လောက်ပါမှာဒါပြည်တော်စုအစ်ဝင်ကြီးတွေလောက်ပါမှာမာအလာမာလကီယာဘီတာကောတို့
လက်သက်ရှုံနိုင်သေးလားတဲ့ညီနောင်သုံးပေါ်ကြားမှာဒီလိုပြတရုတ်ကတော့ညီနောင်သုံးပေါ်ပေါ်ကိုတစုံတရာဖိအားပေးတယ်လို့တော့ကျွန်တော်တို့မှတ်ယူလို့ရတယ်ယုံကြည်လို့ရတယ်နော်အဲ့ဒါတော့အမှန်တရားပဲအပြာလံပေါ့ဗျာနော်အဲ့တော့တော်လိုင်းမှာဂျေစုကံဂျေစုစားဆိုတော့တိတ်ကြောက်ဖို့ကောင်းတယ်ဘယ်လိုဖြစ်လဲဆိုတော့ဒီတချို့တိုင်းသားလက်နက်ကိုင်တပ်ဖွဲ့တွေကမဟာလကူတော်လံဖို့အရာမှာတရုတ်ရှီကလက်နက်နဲ့အထောက်ပံ့နဲ့ငွေကြေးနဲ့တချို့မကင်းခဲ့တဲ့အရာတွေရှိရဲလို့မှတ်သားဘူးတယ်စာတွေထဲမှာဖတ်ဘူးတယ်ကျွန်တော်လက်တွေ့သိရတော့မဟုတ်ဘူးနော်ကျွန်တော်လည်းဖတ်မှုတော့ကျွန်တော်ပြောတာဆိုတော့ကယနေ့အချိန်ခါမှာကျွန်တော်တို့ဘက်ကလေတံလဲပြစ်လိုက်တော့တရုတ်ကြီးကမလုပ်လဲဆိုတော့အကုန်လုံးခေါ်တွေ့ပြီးတော့နော်ဟာနင်တို့ငါအကူကြီးပေးခဲ့တယ်အကာအကွယ်ပေးခဲ့တယ်ငါ့ရဲ့ကျိုးစီးပွားနင်တို့တစုံတရာလုပ်အောင်ဆိုပြီးခေါ်ပြောတယ်လို့ယူဆလို့ရတယ်နော်ဆိုတော့မအားလောက်လည်းသူတို့သွားပြောတယ်နော်ဆိုတော့မြို့တော်ပင်စုစီကျွန်တော်တို့တိုင်းသားခေါင်းဆောင်ကြီးတွေကအမြော်မြင်ကြီးတယ်ဗျကျွန်တော်တော့ဒီလိုပဲယုံကို့ချင်းချင်းတော့ကျွန်တော်အဲ့လိုပဲလှော့ကြုံပလိုက်တာပဲပြည်ယုံပလိုက်တာပဲနော်ဘာလို့ဆိုတော့တော်လိုက်လို့ပြဆိုတာကလည်းမယုံလို့လည်းမရတခါကြလို့ရှဲလို့မလှော့ယုံရတာရှိတယ်လीအဲ့တော့ဒီတော်လိုက်ရေးကိုနှစ်ပေါင်းများစွာလှုပ်လာတယ်နော်ခုနကညီနောင်၃ဖို့ဖြစ်ဖြစ်လက်ရှိပါဝင်နေတဲ့မြေပြင်ပေါ်မှာလက်တွေတိုက်ပွဲဝင်နေတဲ့ကျွန်တော်တို့ရဲ့တော်လိုက်အဖွဲ့စည်းခေါင်းဆောင်တွေဒီကျွန်တော်တို့အပြည့်အဝယုံကြည်လို့ရတယ်လို့ကျွန်တော်ကတော့ဒီလိုပဲလှော့ကြုံထားတယ် 1% လောက်တော့မယုံဘူးပေါ့ဗျာ။နော် 99% လောက်တော့ကျွန်တော်ယုံထားတယ်။ဘာကြောင့်လဲဆိုတော့တို့ရဲ့အမျော်မြင်တဲ့နိုင်ငံရေးပြည်ရည်တွေဆိုတာရှိနိုင်တယ်။အဲ့တော့ကျွန်တော်ထင်တာကတော့တရုတ်ကလည်းချွေးတိတ်လိုက်တာပေါ့နော်။တာကော။တာကောမကူနဲ့တိတ်တိတ်တိတ်ပေါ့နော်။ကျွန်တော်တော့အဲ့လိုပြောမြင်တယ်။ငါတို့နော်။တာကောနော်။ထိတယ်နော်။ငါတို့မခံဘူးနော်။ဒီလိုမျိုးပြောလိုက်တာနေမှာပေါ့နော်။ဒါပေမဲ့နောက်ပိုင်းကျတော့ဒီဘက်မှာကိုယ်ချင်းချင်းကျတော့မျက်စိမိတ်ပြထားလို့ရတယ်လေ။ငါတာကိုချွေးတိတ်လိုက်ပြီလှုပ်ဆရာဖြစ်တာလှုပ်ချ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 ဒီလိုပုံစံမျိုးဖြစ်ဖို့များပါတယ်နော်နော်ရန်ကုန်ကိုပြည်တော်ဝင်ကျွန်တော်တို့ပြည်သူလူထုကကြရတာဝန်ထမ်းဖို့အသင့်ပါတဲ့ဝမ်းသာတယ်ဗျဖတ်ရတာတာကိုကြီးကိုတော့နောက်ပြန်တတ်တာပြတင်ပြီပြနေပြီတာကိုကြီးလည်းသူ့ကိုယ်သူသိတယ်တာကိုကြီးလည်းဟိုဟာဖြစ်နေပြီသူလည်းတကယ်တော့မြောက်ခင်ကြီးလိုပဲဘဘုံနေလို့ဖြစ်နေနော်တာကိုရည်သိတယ်သူကနော်ဟိုလူပြေးကြရဒီလူပြေးကြရဟိုလူပြောရဒီလူပြောရတာကောလည်းသူ့အတင်နေသားသူသိတယ်နော်ဘာလို့ဆိုတော့တော်လေးသမားတွေကဘလောက်ထိနိုင်ငံကြီးရည်ချင်မျက်နှာဆိုတော့သူတို့သိတယ်နော်အဲ့တော့တကယ်တော့တာကောကိုချွေးတိတ်လိုက်တာလို့တော့ကျွန်တော်မြင်တယ်ပြောပြပါဆိုတော့ပြောပြလိုက်တယ်စာရွက်ပေါ်ကစာတရွက်ပဲဆရာတို့လို့နော်စိတ်တက်ရှိတဲ့သူတွေအများကြီးပါမြန်မာပြည်မှာနော်အဲကျွန်တော်တို့ဒီထက်ပို့ပြီးတော့စီယိုရေးစွမ်းရည်တွေခေါင်းဆောင်မှုစွမ်းရည်တွေပို့ပြီးတော့ကောင်းတဲ့ကောင်းတာလုပ်ကြရမှာပေါ့နော်မြန်မာပြည်မှာတခင်အောင်ဆန်းလိုခေါင်းဆောင်မျိုးဟိုချီမင်းလိုခေါင်းဆောင်မျိုးကျူဘာကကက်စထရိုလိုခေါင်းဆောင်မျိုးဥရက်ဂျီဘက်ကယူကရိန်းကဇလန်စကီလိုခေါင်းဆောင်မျိုးအဲ့လိုမျိုးတွေအရေးကြီးတဲ့ခေါင်းဆောင်တွေမြန်မာလူငယ်မျိုးဆက်တွေဒီမှာအများကြီးရှိပါတယ်เนาะတာဝန်မပေးသေးလို့ပါเนาะတာဝန်မပေးသေးလို့ပါဒါမှမဟုတ်ရှင်တို့ပွဲမထုတ်သေးလို့ပါအများကြီးရှိပါတယ်တကယ်တော့တို့တွေကိုနေရာတာဝန်တွေပေးလိုက်ပြီးတော့เนาะထုတ်သုံးမယ်ဆိုလို့ရှင်အများကြီးပဲကျွန်တော်မှလူဆွမ်းရအရင်မြစ်တွေရှိတယ်လုံနိုင်တဲ့ဟာတွေအများကြီးရှိတယ်လူငယ်မျိုးဆက်သက်တွေအများကြီးရှိတယ်တေချာတခုကတော့တခင်အောင်ဆန်းကနော်လူလက်ရေးကိုကျိုးပန်းတဲ့အချိန်မှာအသက်30ဆွန်းဆွန်းလေးရှိတယ်အသက်30ဆွန်းဆွန်းလေးဆိုတော့ကျွန်တော်တို့တွေတော့မှအများကြီးငယ်တယ်ကျွန်တော်အသက်ကအခုက50လောက်ပြီဒါရင်ရင်းကျနော်ကျူပြောထားတယ်တို့ကြရင်စစ်ခွေးလေးတွေကမသိဘဲနဲ့ကြောင်နေဖတ်ပြီးအာသီးဝင်ရောင်နေဦးမှာဂယူဆိုင်လူတော့မဟုတ်ဘူးနော်နော်ကျွန်တော်ကအဲ့လိုမျိုးမြင်နေအဲ့တော့ဒါနဲ့ပတ်သက်ပြီးတော့နော်ဒါနဲ့ပတ်သက်ပြီးတော့အရန်ကြီးမစိုးရင်ကကိုယ့်ဘက်ကလည်းလှုပ်ဆရာရှိတော့ပြပြသသသလှုပ်ပြနော်လှုပ်မယ်လှုပ်တဲ့နယ်လို့တော့ကျွန်တော်မြင်နေအဲ့တော့မှသူတို့လေနော်သူတို့တွေလည်းမှတ်သွားမှာခင်ဗျတာကောကြီးကတာကောကြီးကအာဖဂန်မှာဆိုလို့ရှိရင်လာတာလီဘန်ဆိုလဲပြေးပြီးတော့ကတ်လိုက်တာပဲနော်
ဘဒုလာလာသာကိုကြီးကဘာလာလာဝုန်းနေအဲ့လိုမျိုးပြအဲ့တော့ကိုဘကအစိတ်ပြင်းတည်ဆိုပြီးတော့လှုပ်ပြလိုက်လို့ရှိရင်နော်သာကိုကြီးကဒူးထောက်လာမှာပေါ့အေးဆရာကြီးတူမနောက်နေတော့ခိုင်းပါဟဲ့မရင်နွေးပူပါဟဲ့မအငွေ့တောင်ထွက်နေတယ်နော်တာကိုကြီးကလည်းသူ့အပူနဲ့သူသူ့မှာပူစရာတွေကအများကြီးရယ်နော်ပူစရာတွေကအများကြီးရယ်တာကိုကြီးလည်းသူလိုက်ပြီးတော့နေရာတိုင်းမှာဝင်မပါနိုင်ဘူးသူ့ရဲ့အကျိုးစီးပွားကအခုဆိုလို့ရှိရင်တော်တော်ကြီးကိုထိနေတာလေနော်အဲ့လိုအနေထားရှိတယ်အဲ့တော့ခုနက drone ကိစ္စပေါ့ drone ကိစ္စတော့ခုနက federal ဝင်မှာတော့ information ပို့ရှိတယ်တေချာတာတကူတော့ကျွန်တော်တို့ဘက်ကမောင်သူမဲ့လင်းငယ်တွေအထိကိုတီထွေပြီးတော့မိုင်ပေါင်းများစွာရောက်တယ်။နော်ဘုံလေးကျိန်ကြီးလည်းအများကြီးတင်နိုင်နဲ့တင်နိုင်နဲ့လေးမြန်ကျွန်တော်တို့ရဲ့လီဒက်ကြီးပေါ့ဗျာ။မကြခင်မှာခြီလာပြီးတော့နေပြီးတော့ကိုဘုံကျဲလိုက်မယ်ထင်တယ်။နော်ကျွန်တော်ကသတင်းပေးတဲ့ဖျဲသီးတွေရဲ့သတင်းရနော်အခုနေမြန်းနဲ့နော်နောက်တန်းနေပေါ့ဗျာ။အခုလောဆယ်ဗျာသူတို့ရဲ့နောက်တန်းနေမှာကစခတွေတိတ်မကြံတော့ဘူးတဲ့နော်ဘာကြောင့်မကြံလဲဆိုတော့လေကျွန်တော်တို့ရှင်မဦးနာကျိုးကန်ရဲ့ဂီလာနာရဲ့ဒုခိတရဲ့เนาะနောက်ဂန်ဒူးရဲ့အယူရဲ့เนาะအယက်သမားရဲ့ဖဲသမားရဲ့ကြာကူလီရဲ့ခွေးဝဲစားရဲ့ဒါပဲကြံတော့တယ်တဲ့